တို့အညာကိုအားပေးနှဆင်နေကြတဲ့သူများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကြောင်နီဆန်းရေးသားထားတဲ့အယုံမတက်မီဆိုတဲ့ဝတ္ထုတို့ကလေးကိုတင်ဆက်ဖတ်ပြပေးသွားပါမယ်ရှင်။ကြောင်နီဆန်းအယုံမတက်မီချိန်ကတကောင်ကျော်ညနေပိုင်းတဲချီရင်ဘက်စီမှာတချွတ်ချွတ်အတန်များကြောင့်ဖွားမဲဤနိုးလာသည်ဟဲ့ဘသူရောဖွားမဲဤအတန်ပြုတ်မေးတော်လဲပြန်ဖြေတယ်မကြားရတဲဟုဆိုတော်လဲတဲမမြည်သည်အမိုးကပါယုံအဆအဦးလေးသာအကျယ်ရှိပေ9ပေခန့်အလျား15ပေတတလာရရတစ်ဝါရုဖြင့်နေပြည်တော်ထိုးထားရသည်တဲကုတ်တစ်ခုအမိုးကထက်ရွက်များရာခင်းများအဆက်မကြီးပင်ထနှောင်းပင်တမပင်စာသည်များခက်ဆိတ်ဆိတ်ပေါက်ရာတဲချောင်းယူပြီးတခြားတွင်ဤသို့သောယာယီတဲငယ်ကလေးများတွေ့ရသည်တချို့ကရရသည့်ဝါးကိုတိုင်ဆိုင်၍မိုးကများဆောင်းရမ်းများကာယံထားယုံသာတဲအတွင်ခေါင်းရင်ဘက်လူတစ်ယောက်စာကုပစ်လေးမှဗဆန်ရွှေအိတ်သည်ချင်းရင်ဘက်မြေပြင်မှာကတ်ခင်းပြီးဖွားမယ်ဤအိတ်သည်နှစ်ယောက်လုံးအသက်80ဝန်းကျင်ဗဆန်ရွှေကတော့9နှစ်လောက်ကြီးလိမ့်မည်တဲရှိအရေးစင်လေးအောင်မှာထမင်းဟင်းချက်သည့်မိဖို့ချင်းအဲ့ဒီဘေးမှာတော့သမီးတော်သူမနှင်းရွှေနဲ့တမက်ကိုအောင်နိုင်တို့အိတ်ကြသည်။ဆောင်းနှင်းဘက်အေးသဖြင့်အရေးစင်တိုင်းနှစ်တိုင်းကိုဝါတံမီခွန်ဆောင်အစုပ်ကလေးကာထားရသည်။ရွာတွေကအိမ်မှာစစ်ခွေးတို့ရှို့သည့်မီးတွေပါသွားပြီဖြစ်သည်။ဘသူတို့ဟူမေးတော်လဲမီးမရသဖြင့်ဖွားမယ်ဤခေါင်းထောင်ရည်ကြည့်သည်။မိုးထားသောထရွက်အကျိုးအကြားမှကြာနေသည့်လိုင်အောင်အောက်တွင်အသက်18အရွယ်လူငယ်တစ်ယောက်ဤဝင်းပါသောမျက်နှာကိုတွေ့လိုက်ရသည်။လူငယ်လေးကသူ့ပစိုးပေါ်မှာပေးနေသောရွှန်ချောက်တို့ကိုပွတ်တိုက်ချနေသည်။ဖွားမယ်ဤဆက်ခနဲတုံသွားပြီးအိယာပေါ်မှာကျုံယုံထသည်။ဟဲ့ဘသူရောဇော်မင်းလားဖိုးစောလူလေးဖွားမယ်ဤသည်ကျုံယုံထရင်ဘေးမှာအရန်တင့်ချထားသောဆိုလာအားသွင်းလက်နေတဲ့မြေလေးဖြင့်တဲချီရင်ဘက်ကိုထိုးကြည့်သည်။လူကထရင်တရင်တရင်ဖြင့်တဲချီရင်ဘက်ကိုရှောက်သည်ခြေလန်းလင်းကားလန်းလှမ်းယုံနေရောက်သည်တကယ်တော့ဘသူမှမရှိကစက်ကလည်းဖိုးစောဖိုးစောဟုခေါ်နေရင်တုံရီသောငူတန်တို့ပြောင်းသွားသည်ဒူးမခိုင်တော့သည့်အလားမြေပြင်ပေါ်တီးအီပြိုဆင်းထိုင်ကျသွားသည်ခေါင်းရင်ဘက်ကပြစ်ပေါ်မှဥဆန်ရွှေကဟဲ့မိတ်ဘလို့ဖြစ်တာရောအဖွားကြီးတတိလဲထားအောင်ပါပေါ့ဖိုးစောမရှိတော့ဘူးလေဟဲ့ထူထူပြောရင်အတန်ကိုမြင့်ပြီနှင်းရွှေဟဲ့နှင်းရွှေဟုသမီးကိုလှမ်းနှုတ်သည်မနှင်းရွှေတို့လင်မယားမှာခေတ်ကာလအခြေအနေအရမငဲ့ယုံဝတ်စားနေအစဉ်ပြေဖို့နေခင်းဘက်နေပူမရှောင်မိုးရွာမရှောင်ပြမန်းကြီးစွာရုန်းကန်ကြရသဖြင့်အိပ်ပျော်လျက်ရှိသည်ဟဲ့နှင်းရွှေဟုဥဆန်ရွှေဤခေါ်တဲ့လင်းငါးကောင်လောက်ရောက်မှရှင်းဖေးဟုနှိုးပြီးမော်တော်ကောထလာသည်ငါမြင်လိုက်တာငါမြင်လိုက်တာဒီနားမှာသူ့ရောပစိုးလေးရွှင့်ပြီလို့တဲ့တုတ်ပစ်နေတာဖွားမယ်ဤဤပျော့ပျော့ငုံငုံအတန်ကြောင့်အားလုံးမျက်ရည်ဝဲကုန်သည်ဖိုးစော်လာအမေဟုမေးရင်မနှင်းရွှေမှလည်းမျက်ရည်များအလိတ်လိုက်ကျလာသည်ကွဲအပ်အတမတက်နေသောသူ့လက်ကျန်းကြီးများဖြင့်ဖွားမယ်ဤကိုဖေးမနှစ်သိသည်ခြေချမ်းအင်ကြီးကြောခွဲဖြင့်ထလိုက်လာသောကိုအောင်နိုင်မှသူ့မိမမနှင်းရွှေဤနောက်မှငုံငုံကြီးရက်လို့မျက်လုံးကရီဝေအစ်ထနေသည်အမေရဖိုးစော်မရှိတော့ဘူးလေသမီးတို့ရက်လေဆွန့်ထွက်ပြီးတာတော့တပတ်ရှိနေပြီမဟုတ်လားအဖိုးဥဆန်ရွှေမှာမျက်မမြင်ဖြစ်သဖြင့်ကုပြစ်ပေါ်မှာထမလာနိုင်မဲဤသတိထားအောင်ဟာဟုသာတွင်တွင်ပြောနေသည်လွန်ခဲ့သော10ရက်15ရက်ကဖိုးစော်ဤတငယ်ချင်းနှစ်ယောက်ရောက်လာကြသည် PDF ကလေးတွေရှိလာ1920ဝန်းကျင်ပေါ့ဖိုးစော်တိုက်ပွဲမှာကြဆုံးသွားသည့်အကြောင်းသတင်းပေးသည်သူတို့ဖုန်းလေးတွေထဲမှဖိုးစော်ဤထက်ပုံလေးတွေကိုပြသည်ဖိုးစော်မှာပေးမိအသားညူနေသည်မှအပအိတ်နေသည့်အတိုင်းရွာပတ်မိရှုသည့်စစ်ခွေးများနှင့်ကင်းလှဲ့သောဖိုးစော်တို့အဖွဲ့
剃对人皮的，一边俺俩别开家人，露出怪味，不着急剃的。这个肉就拿肉皮来把皮拉下来，俺俩说的那公对皮就拿肉阿龙来剃一剃来呢。葡萄啊，葵柳这块面好大，就露多了。俺俩讲的就拿肉阿龙去浇面皮的呀哩。阿龙他大家嘛都拉来下肉，都几天的娘妈们对呀。看来呢，皮下边底下的嘛对呀嘞呗。咱们提皮咯，吃起没得呗，都奶奶比奶奶地来听呢。他讲嘞，亏的呀，都我们对多少路，隔离的要改新价格的。俺们兄弟们五年水也路，怕没一五元标的。明年水嘛嘞，我咱穿么拉面面，面前面对对是假的的，怕没一段，这屋里头米个里撇的路，明年水多嘞，这屋里头大，一吃多，立马容易。米大主播提的拉的格里，没晒米样听他的啦，那只是讲我奶奶啦啦。明年水大连地米，因为嘛老面糊脏，你一家人没看，你一家也乱乱脏，你弄到外边八边路吧，十片里的，电路阿公阿米边嘛一没糊，明年水安静他到大面家嘛，继续单出来的。过完年啊，米椒鸡面汤汤安静他呀个。别打住啊表弟，这表妹表妹呢，陪你没有爱比表妹大。我这个困表了，这婆嫂这是要多没，真难得没。这多人也比妈偏了没，这都没老妹妹，另外那水米老奶妈提的，这多人也嘛咋样的呀？爸爸，我有困表玩点水啊。婆妹伊我们也提到嘞，下人对你一内的，玩点水啊，多呀嘛不多，多呀嘛不。到达没别的了，到位呢？到十六吧，就困表嘞，就都在脑上没眼呢，呼，再打耍表的。毛奶，阿达，免多钱多八卦，脑上没眼呢，啊，赔了干的了的，那么人的没啥用的，都得顾的别带来钱呢，挂。吴三学一到考堂后，常有的笑，撇的路拖他到，单眼里面是，哎，没表的钱，表的钱，到家过几年，路面阿喽。一日天天炸来亚的，没炸米，还用腊肉米。那些没炸的对，记住土呗，珍惜吧，人生。